အားလုံးမင်္ဂလာပါခင်ဗျာဒီဒီမြန်မာ channel ကနေစဉ်းစားအားလုံးကိုပြန်ပြီးတော့ကျွန်တော်ဒီနေ့ပြန်ပြလိုက်ပါတယ်အဲ့တော့ဒါမှမဟုတ်ဒါပြီးတော့ model pack အတွက်လာပြီပေါ့နော်အဲ့တော့မင်းစင်းများအနေနဲ့ရှိရှိတဲ့အခါမှာလေးတယ်ကျွန်တော်အနေနဲ့ပေါ့နော်မင်းစင်းများအားလုံးတို့ကိုလည်းအကောင်းဆုံးပေါ့နော်စေတနာထားပြီးတော့ကျွန်တော်အနေနဲ့ပြုလုပ်လုပ်ဆောင်ပေးခဲ့တယ်ပေါ့နော်ခဏတော့ site ကြီးဖြစ်တယ်လို့ formula လေးခြံရကျွန်တော်လည်းအချိန်ပေးပြီးတော့ပေါ့နော်အားလုံးတစ်စုံတစ်စည်းနဲ့ပြအောင်စုစုပြီးတော့ပေါ့နော်ပြုလုပ်ပေးထားတဲ့နော်ဆိုင်ရပြီးဖြစ်ပါတယ်နော်ဒီတော့ကျေးဇူးတဲ့အမေရှင်များလေးပဲကျွန်တော်တို့ကနော်ဒီဗီဒီယိုလေးကိုလည်းပဲအရေးသက်ဆိုင်ကြီးနေပါတော့ဒီသက်ဆိုင်ကြီးနေဗာလဲဆိုရင်ကျေးဇူးကြလို့လို့ကျွန်တော်အနေနဲ့ထင်မိပါတယ်ခင်ဗျာဆိုတော့တင်းကန်လေးမှာအဖေကလည်းအဖေလေးပေါ့နော်ဒီဒီနဲ့တိုက်ဆိုင်နေဒီဒီကနေဆင်းနေခြင်းနဲ့ဒီဒီကနေဆင်းနေနေတိုက်ဆိုင်မှာလို့ဖြစ်တဲ့အတွက်ကြောင့်ဒီဒီကနေတည်နေတာပဲဖြစ်ပြီးဒီဒီကနေဆင်းနေတာပဲဖြစ်ဆက်တဲ့ခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ဘာသာဖုန်းနံပါတ်ဖြစ်တဲ့3969689090ဆိုတဲ့ဒီဘာသာဖုန်းနံပါတ်ကိုစက်ပြန်နိုင်ပါတယ်ခင်ဗျာအယောစာပေါင်း80ကျပါဒီဒီမှာလည်းပြည်စီမှာအယောစာ900စာပါအဲ့တော့ကျွန်တော်ဒီကနေ့ပြောချင်တဲ့ main point အကြောင်းအရင်းကတော့တစ်ပတ်အတွင်းပြည့်တဲ့တစ်ပတ်တာဖတ်ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ဒီကနေ့တစ်ပတ်အတွက်36ပုံပြီးခဲ့တဲ့တစ်ပတ်ထွက်စဉ်ကနေများရဲ့ရရှိအခက်ကြားတယ်ပေါ့နော်အစဉ်လာလေးတွေအပြည့်ရဲ့ယခုကနေ့တစ်ပတ်မှာပြန်ပြီးတော့အတုံးချလိုက်အောင်ခင်ဗျာဓာတ်လေးတွေကိုပြောပြပေးမှာဖြစ်ပါတယ်နောက်ဆက်ပြီးတော့ရယူခြင်းနဲ့လုပ်ခြင်းများကိုယူခံနိုင်ပါတယ်ကိုထိုးတဲ့အခါကျရင်လည်းပဲပေါ့နော်။ဒါဆိုရင်ဒီအချက်ခွဲရမယ့်ဇီရိုအတွက်တမျိုးမို့တမျိုးတစ်ခုမို့တစ်ခုနဲ့မှုရင်းအသုံးပြုလို့ရတယ်လို့အကျိုးရှိနေမှာလည်းဖြစ်ပါတယ်ခင်ဗျာ။ပြီးခဲ့တဲ့ကျွန်တော်တပတ်မှာဆိုရင်ခုခုရဲ့လေးလေးရဲ့66ပဲဆိုပြီးတော့မူလေးတွေ3ခွက်တောင်မို့ပေါ့နော်။စင်းခဲ့ပါတယ်3ချိန်လုံးစင်းခဲ့တယ်ပေါ့နော်။အဲ့တော့ခုခုလေးတွေ66အပူဖြတ်ပြီးတိုင်းမှာအခွင့်အရေးနဲ့ရေးကစားခြင်းနဲ့လူရှင်များ3,100အခွင့်ရေးကစားပါဆိုတဲ့ပုံစံလေးရှိပါတယ်။အဲ့တော့အခွင့်ရေးကစားမယ်ဆိုရင်တော့ဒီအခွင့်ရဲ့အမျိုးကိုပါအမြဲတမ်းထည့်ကစားဖို့ပြောချင်ပါတယ်ခင်ဗျာ။အဲ့တော့ဒုတိယတစ်ချက်အနေနဲ့ကတော့46ပေါ့ပြီးခဲ့တဲ့ပတ်မှာ46ဆိုတဲ့ကဏ္ဍကြီးပြန်ပြီးမှာထွက်ခဲ့တယ်ဆိုလို့ရှိရင်အင်ကန်လေးရဲ့ဘဏ္ဍာခင်းမှာထွက်ခဲ့တယ်ပေါ့46ထွက်ပြီး3ပတ်ပြီးစားလို့လေးကစားတာဆိုတော့ formula လေးရှိပါမယ်နောက်တစ်ချက်ကတော့ရှင်းလေးအားထုတ်ပြီးအခွင့်အရေးဆိုရင်ပြည့်6ပုံအခွင့်အရေးကစားပါဆိုတဲ့ formula ရှိပါတယ်နောက်ထပ်တစ်ခုကတော့လေးလေးအားပေါ့လေးလေးအမှုထွက်ပြီးတိုင်းမှာ38တကွာကောင်းလေးကစားပါဆိုတဲ့ formula လေးပေါ့နော်နဂါငါအချက်3လေးပေါ့3လေးစင်ပြီးတော့89ကိုလည်းဒီဘက်ကောင်းနေတဲ့မြေကစားပါဆိုတဲ့အဖော်မြူလာလေးရှိထားပါတယ်ခင်ဗျာဒါတော့3လေးဒီတနင်္ဂနွေနေ့ရဲ့ညနေခင်းမှာထွက်ခဲ့တဲ့ခဏလေးလာနေပြီးတော့ဟုတ်နော်ခဏမြေကစားခြင်းလဲဆိုရင်89ဒီဘက်ကောင်းမြေကစားပါတယ်ပြောရမယ်ဆိုရင်3လေးထည့်ပြီး89လာတဲ့ဆိုတဲ့ဖော်မြူလာလေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့16စင်ပြီးသွားရင်လည်းဒီ16မြေကောင်းတဲ့4950မြန်မာပါဝါရဲ့ဒီ5956ဆိုတာဒီတနင်္ဂနွေနေ့ကောက်တဲ့မြန်မာနိုင်ငံရောက်တဲ့အခါဖြစ်တဲ့ကြောင့်ယခုတော့မှမိကစားပြီးတင်တော်မယ်ဆိုတဲ့ချင်းနေပေါ့နော်ဒီ formula လေးရှိထားပါတယ်နောက်ဘက်ကတော့ခုခုအပူပေါ့နော်ပေါ်တော်ကြီးအမြင်မှာအမှုစိတ်ခဲ့တဲ့အတွက်ကြောင့်မို့လို့ပြောမယ်ဆိုရင်နှစ်ပတ်ပြီးရနှစ်ပတ်ပြီးတဲ့အမြင်မှာဒီကနေ6ပတ်ကိုတော့တင်ခွအနေနဲ့ main point အနေနဲ့အတုံးပြပြီးတော့ခစားပါလို့ပြောချင်ပါခင်ဗျာအဲ့တော့ကျွန်တော်နောက်ဆက်ရှိတောက်ကြနေအပူနဲ့ပိတ်တိုင်းပေါ့တောက်ကြနေမှာကျွန်တော်66အပူဆိုပြီးတော့ပိတ်သွားတယ်ပေါ့တောက်ကြနေအပူဖြင့်ပိတ်တိုင်းမှာ6,5,6,50,90 ပေါ့ဒီကနေ့လေးကိုမိခစားပါဆိုပြီးတော့ဖုန်းရလေးပြီးရှိထားပါတယ်ပြထားတယ်ပြထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့လေးပြပြလေးထားပါတော့စီလီကွန်အချက်ရှိချက်နဲ့ပေါ့နော်ဖုန်းရလေးပြီးကိုတင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီအချက်ရှိချက်ပြီးအချက်ရှိချက်ပြီးမပြီးသေးဘူးတပတ်စာပြထားတရားတော်ကမိပါပေါ့နော်ပြထားတယ်ပရိလန်ဆောင်ကိုလည်းထမှန်ပြီးတော့ပြတော့မှာနော်အဲ့တော့ဒီပြေလေးကိုတက်ဆက်ထားမှာအားလုံးကိုဒီမကျော်လာခြင်းနဲ့ဆက်ပြီးတော့ကြည့်သွားမှုကိုပြောပြချင်ပါတယ်ခင်ဗျာ။အဲ့တော့ပထမအပေါ်ပိုင်းရှင်းချက်ကတော့ formula လေးတွေပါ။လေးစီကိုကစားတဲ့အခါမှာဒီ formula လေးတွေကပဋိဌာန်းပြီးတော့ကစားလို့လည်းရတယ်လို့နှင်းရအတုံးမျိုးလည်းရတယ်။ဒီချက်ကနေမှတမျိုးကိုရွေးချယ်ပြီးတော့စာကိုကစားလို့လည်းရတယ်ပေါ့နော်။အဲ့တော့ကိုကစားတိုင်းကိုကစားခွက်ပြီးတော့အမြင်အဆုံးလေးတွေလည်းရရှိမယ်။ပေါက်ကုန်လေးတွေလည်းရရှိမယ်။အုံစံမျိုးပါရှိပါတယ်ခင်ဗျာ။အဲ့တော့ဒီ formula လေးတွေအဖြစ်ဒီကစားတဲ့တိုင်းကလေးတားပြီးတော့အတုံးမျိုးကိုကစားဖို့ကိုကျွန်တော်လည်းပြောချင်ပါတယ်ခင်ဗျာ။အဲ့တော့နောက်ထပ်ပုံစံလေးကျွန်တော်ပြောပြမယ်ပုံစံလေးကိုပြောခင်မက်ဆေ့ချ်လိုကိုတစ်ခုပြောချင်တာလေးကတော့မက်ဆေ့ချ်ကိုအနေနဲ့ဒီဒီကနေများလေးထိုးခြင်းနဲ့ကွန်မရှင်ရောင်းများလေးပြန်ပြီးတော့ထိုးခြင်းနဲ့ဆိုတော့မက်ဆေ့ချ်များဆက်တဲ့ခြင်းနဲ့ဆိုရင်တော့ကျွန်တော်ဖိုင်ဘာနဲ့ပတ်ရှိပါမယ်။ဘယ်ဖိုင်ဘာနဲ့ပတ်ကားတော့တင်ရကို69000လို့ကိုခေါ်ပါခင်ဗျာ။အဲ့တော့မက်ဆေ့ချ်များအနေနဲ့အယောစားကဘယ်လောက်နဲ့ပေးနေလဲဆိုရင်တော့အယောစားကတော့80စာနဲ့ရရှိပါမယ်ခင်ဗျာ။အဲ့တော့ဒီလိုမျိုးဆိုကျွန်တော်ဒီမှာခဏထိုးတဲ့ဒီပိုင်း9000ကျော်ပေးပြရမယ်ကော်မရှင်ကအနည်းဆုံး900တန်းလို့စပြီးတော့ပြန်ထည့်ပေးပါတယ်ပြန်ရရှိမယ်ပေါ့နော်ကော်မရှင်900တန်းလို့ပြန်ရရှိမယ်3000ကျော်ပို့ထိုးတဲ့မိတ်ဆွေများကတော့ကော်မရှင်ကို600တန်းလို့ပြန်ရရှိပါမယ်9000နဲ့9000အထက်ဆုံးကကော်မရှင်က900တန်းလို့ပြန်ရရှိပါမယ်ပေါ့နော်ဒါဆိုကြည့်ရှင်နေတဲ့မိတ်ဆွေများအားလုံးကိုဒီထိုးပြအလိုက်ကောင်းလာလို့လည်းပေါ့တူဦးတော့တပင်းမိုးထိုးကြည့်ရအောင်လို့ဆိုရယ်ကော်မရှင်က800ခန်းနဲ့ရရှိမှာဖြစ်ပြီးတော့တပင်းမိုးထိုးကြည့်ရအောင်ကော်မရှင်က8000ကျပ်ကိုမျိုးစိုးအနေနဲ့
ပေါ့ဒီဖြစ်စီမပေါ့ဒီဖြစ်စီကော်မရှင်ကတော့အားရှိနေမှာဖြစ်ပါတယ်ခင်ဗျာအဲ့တော့မရှင်ကအနေနဲ့ကျွန်တော်ဒီမှာကတော့ထိုးသားလို့ဒီကော်မရှင်ရဲ့ကျွန်တော်ခုပြပြလိုက်တဲ့ကော်မရှင်ရဲ့ရှိနေအစိုးအစိုးခံစားခွင့်တွေလည်းအလုံးထပ်တူဘန်းလူပိုင်ဆိုင်နေရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီအစိုးခံစားခွင့်တွေအရောသားသားဈေးကြီးချိန်ပိုင်းနဲ့ပတ်သက်ပြီးတော့ရောဒီအစိုးခံစားခွင့်တွေရောကျွန်တော်ဗမာမှာမရရှိနိုင်တဲ့ဒီလိုမျိုးလုပ်ပြီးမှပဲဒီအချက်နဲ့ချက်ပေါင်းတဲ့အပြေဝါရရှိနိုင်လို့ဆိုရင်မမှားပါဘူးခင်ဗျာအဲ့တော့စင်ကိုရောမဖုန်းနံပါတ်တွေဆက်ကြည့်ကြပါဦးဒီစင်ကိုရောမပေါ့နော်အဲပြောဆိုပြီးတော့အဲဒီမျိုးပေါ့နော်ပေါက်ပြီးတဲ့နံပါတ်တွေခေါ်ခဲ့တဲ့ဆိုရင်ဒီမျိုးကလုံးဝမဟုတ်ပါဘူးခင်ဗျာကျွန်တော်ဒီတင်ရင်းလက်ကြည့်ပြီးပေါက်ပြီးခေါ်ခြင်းနံပါတ်ခေါ်ခြင်းလုံးဝမရှိပါဘူးခင်ဗျာဒီလိုကြောင့်ကျွန်တော်နဲ့ဆက်ကြည့်ခြင်းနဲ့ဘယ်မှာခဏနဲ့ထိုးခြင်းလဲဆိုရင်ကျွန်တော်ဒီပိုင်းကနေတော့ဆက်ဖို့ပြီးတော့ခဏနဲ့လာရဖို့အားပေးနိုင်ပါတယ်အဲ့တော့အကြောင်းစာနဲ့ရှင်းပြစာပြောပြီးသွားပြီကော်မရှင်ရရှိရတော့ပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မရှင်ရနေလေကျွန်တော်လည်းဘောနဟိုရင်လုံးဝစလုပ်ခင်ရနေပြီးတော့ဒီခုချင်းတက်တက်လာနေမရှင်ရနေခုပြီးသွားတဲ့ဘက်ကနေမှစတင်ပြီးတော့အတူတူမရှင်ရလာကြတယ်ဘောနဒီကောင်ကမရှင်ရလာခဲ့ကြတဲ့တစ်ခေတ်ကတော့အားလုံးပဲတူတူမျိုးကြီးရဲ့အကြောင်းစာလုံးကြီးဒီပိုင်းမှန်ကန်မှုကိုတော့အားလုံးသိသွားကြပြီပေါ့နော်တို့ရောဒီတစ်ခါကြည့်ရတဲ့မရှင်အတူများတဲ့ကနေမှယခုတစ်ပတ်မှစပြီးတော့ဘောနခဏများဖြစ်တယ်ကော်မရှင်ရောင်းများပြန်ပြီးတော့ပြင်ချင်နေဆုံးနေတယ်။မရှင်များအားလုံးလည်းဘောကြီးစိတ်ချဆော်ဖို့ခဏများလည်းရထုတ်အပေးနိုင်ပါမယ်။ကော်မရှင်ရောင်းများပြန်ပြီးတော့တင်းနိုင်ပါမယ်။ဒါမျိုးတို့တောက်ပေါ်မှာလည်းကျွန်တော်ဘက်ကနေမှလည်းလည်းညာစားခဲ့တာမျိုးလည်းမရှိသေးဘူး။ကျွန်တော်အနေနဲ့လည်းဘောအင်းလည်းညာစားလို့ရခုချိန်ကာလအထိပြင်ချင်ရည်ရည်ပြည့်စေတဲ့ပေါ့နော်။အဲပုံလေးတစ်ခုကိုကောင်းမွန်စွာတိကျလာတာဖြစ်တဲ့အတွက်ကြောင့်မျိုးတို့တောက်မှာလည်းလည်းညာစားဖို့စိတ်တွေလုံးဝမရှိပါဘူးခင်ဗျာ။ဒီတော့ကကျောင်းကြီးမှန်ကန်မှုစိတ်ချမှုအပြည့်အဝထားပြီးတော့စက်တင်နိုင်လေးဆိုရည်ကိုကျွန်တော်လည်းရည်ရည်ကြီးပြောရပါမယ်နော်အလိုလိုပဲပုံမှန်လေးပဲဒီဒီရှာလေးလောက်ကန်ပေးတာဖြစ်တဲ့အတွက်ကြောင့်မရှင်များအနေနဲ့အရောစားပိုင်းကိုကြည့်ပိုင်းတော့ကတော့အပြည့်အဝတာဝန်ယူပါတယ်လို့ကျွန်တော်အနေနဲ့တာဝန်ယူဆောင်ပေးပါတယ်လို့ပြောချင်ပါတယ်ခင်ဗျာအဲ့တော့နောက်ထပ်ကျွန်တော်တို့ပေါ်လို့တေချာတရားခံနေမိပါတေချာတဲ့နိုင်ငံကြီးကိုကစားရမယ်လက်ဆောင်လေးပြောပြမယ်ပေါ့နော်အဲ့တော့အပတ်တိုင်းလည်းပဲပေးလာခဲ့တယ်အပတ်တိုင်းကြီးမှန်လာခဲ့ပါတယ်ခင်ဗျာအဲ့တော့ပောက်တဲ့တပတ်ဆိုတာမရှိခဲ့ပါဘူးမရှိခဲ့သေးပါဘူးကျွန်တော်သင်ရတဲ့ထောက်ချောင်းပါပေါ့နော်အဲ့တော့အလုံးကိုဒီပေါ့နော်ဒီကျွန်တော်ပြောလိုက်တဲ့အမှန်လားလဲဟာလို့လည်းဟုတ်အများနဲ့ရရှိဒီဒီပတ်မှာလည်းပေါ့နော်တက်တက်မြင့်မြင့်ရရှိစေချင်ပါတယ်ပြီးတော့ဒီတစ်ပတ်တရက်9လ2024ရာနှစ်မှာ9ရက်9လ2024အထိပေါ့နော်တစ်ပတ်တာအတွင်းမှာပကားရမယ်စာသွေးပြိတ်မျိုးလက်ဆိုင်မှာတော့305ပြိတ်ပဲဖြစ်ပါတယ်ခင်ဗျာ305ပြိတ်ညာ305ခွာ9ပြိတ်ညာ9ခွာသူစုပေါင်း10ခွာနဲ့ကစားရပါမယ်ခင်ဗျာအဲ့တော့ဒါဒီပတိတလုံးစာဇုံရပတိတလုံးစာတွေတိုင်းနဲ့ဒီလိုပေါ်ရှင်ရဲ့ဒီပြိတ်တိုင်းကိုကစားလို့ရတယ်ဒါနဲ့အရေးတစ်ချက်အတူတူပဲဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ပေါ်ရှင်ရဲ့အားလုံးနဲ့ကျွန်တော်ရဲ့ဒီပြိတ်တိုင်းညာလို့ဒါကမှဖောက်တဲ့အပြင်ဆိုတာမရှိသေးသေးပါဘူးဒီတော့ပုံကြည့်ပဲပေါ့နော်စိတ်ဝင်စားတဲ့အချက်တူပဲဆိုရင်တော့ဒီအရင်းနဲ့လည်းမရှိဘူးပေါ့နော်အကျိုးမြတ်ရှာလို့ရပါတယ်ခင်ဗျာအဲ့တော့အကျိုးမြတ်တွေရရှိတာဆိုရင်ပေါက်ကနေလို့ဖြစ်လာခင်ဗျာကျွန်တော်ကိုတက်ဆက်ပေးရတာဆိုရင်လုံးဝမပေးရပါဘူးခင်ဗျာအဲ့တော့မရှိများအနေနဲ့ကိုယ်တိုင်းစိတ်ကြိုက်တစ်နိုင်တစ်လောက်ကလေးပဲဖြစ်ဖြစ်ဒီထက်အပေါ်ရင်းနဲ့ပေါ့နော်ဟိုအမောင်းကြီးလည်းပဲဒီကြိုက်တဲ့လူတွေကစားပါကိုပါလူနိုင်တဲ့ပေါ့ချင်းချင်းကစားပါဒီဒီမှာကကြတော့အရှုံးနဲ့တော့နှိမ့်လို့ရှိတာဖြစ်တဲ့အတွက်ကိုယ်တိုင်းဦးပေါ့နော်ချင်းချင်းပြီးတော့ဒီလိုဆိုတော့ဒီလိုထားကစားနိုင်မှာတော့ရကြမှာဖြစ်တဲ့အတွက်ကြောင့်မို့ကြည့်ရှုနေတဲ့မိစင်များအားလုံးလည်းဘယ်လိုကြီးကိုယ်တိုင်းဆုံးဖြတ်ပြီးတော့ပေါ့နော်ကိုယ်ဆုံးဖြတ်ချက်ခင်များကိုအတုံးကိုကြည့်ပါလို့ပြောချင်ပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့ကတော့ဒီလိုမျိုးလေးတင်ပေးတယ်ဆိုတာဒီမိစင်ကိုကစားရတဲ့အခါမှာအထောက်အကူတစ်ခုလေးဖြစ်အောင်လေပြီးလို့ရှိရင်မိစင်ရဲ့အနေနဲ့ပေါ့ကစားရတာတူနေတာမျိုးလေးဖြစ်နေတယ်ဆိုတော့ကျွန်တော်ဒီလိုကစားကလေးကိုကြည့်ရတော့အကြိုက်ကြပါလိမ့်မယ်ထပ်ပြီးကြားသွားဆိုရင်မိစင်ကိုလည်းဆုံးဖြတ်ရလေကူသွားအောင်လို့အဲဒါကသူလည်းလုပ်ပြီးတော့အကြံပေးတဲ့သဘောမျိုးလေးဖြစ်ပါတယ်ခင်ဗျာဒီတော့ကျွန်တော်ကြည့်ရှုနေတဲ့မိစေများအားလုံးလည်းကျွန်တော်ရဲ့အကြံလေးတွေနဲ့မိစေတို့အကြံပေးမှုပေါင်းပြီးတော့ပေါ့နော်ဒီလာမယ့်တစ်ပတ်မှလည်းအခွင့်အရေးတွေညွှန်ကြပါလို့ပြောချင်ပါတယ်ခင်ဗျာအဲတော့ဒီနေ့ကလည်းများထုတ်ခြင်းနဲ့ကော်မရှင်ရောင်းများပြန်ပြီးတော့ပြင်ချင်တဲ့မိစေများကျွန်တော်ရဲ့ဘာသာဖုန်းနံပါတ်ဖြစ်တဲ့3960000690000ဒီလိုကနေတော့ဆက်ပြနိုင်ပါတယ်ပြင်ချင်ကတော့မနက်ခင်းမှဆိုရင်ပြဿနာ45မိနစ်နဲ့ညနေခင်းမှဆိုရင်3950မိနစ်ဒီကနေ့ပြင်ချင်ရရှိပါတယ်ခင်ဗျာဒီတော့ပြင်ချင်လေးကိုအတိုင်းချင်းမှာအဘာနဘာဖြစ်ကိုမမဆေရရုပ်ကြည့်ဆက်ချစွာပြင်ဆိုတဲ့ဒီကနေ့လည်းရောက်သူအားပြုလို့ရပါတယ်ပြောချင်ပါတယ်ခင်ဗျာပြင်ရှင်နေကြတဲ့ဒီတဲ့ချင်းနဲ့အားလုံးကိုလည်းပြောချင်ပါတယ်ဒီကနေ့ဒီလိုလေးနောက်ဆုံးတက်မှပြောချင်တာမျိုးကတော့ကျေးဇူးတင်တဲ့ခါလေးပါခင်ဗျာကျွန်တော်ဟုတ်အင်းလုံငန်းစာလုပ်တဲ့အနေမှာဒီခုအချင်းကာလကြည့်ပေါ့နော်အတိတ်ဝင်လာတဲ့မိရှင်မျိုးရောပေါ်ရင်နေတိုင်းမှာလည်းခုအချင်းကာလကြည့်ပေါ့နော်အဟောင်းတော်မိရှင်များလည်းဟုတ်အင်းများလည်းမိဟောင်းများလည်းရှိတယ်မိပင်များလည်းရှိတယ်ပေါ့နော်ဒီအတွက်ကျွန်တော်ကို
ကုန်ကြီးစားဖို့အခုအချိန်ခါနာပြီးရတဲ့လည်းလောက်ကင်လာကြတယ်မျိုးစင်များတိုးတက်ချီတိုင်းအားလုံးကိုလည်းကျွန်တော်ပကနေတာအားလုံးကိုချီးကျူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာနောက်ထပ်လည်းကုန်ကြီးမှုအပေါ်မှာပေါ့နော်နာမည်ကြံလေးနဲ့ကလန်လောက်ကင်သားမဆောင်လေးကိုလည်းကျွန်တော်အရင်အမှုစုအားလုံးကိုပြောချင်ပါတယ်ကျွန်တော်ကျေးဇူးတင်တဲ့မျိုးစင်များအားလုံးနဲ့ဒီလမ်းနဲ့တစ်ပတ်ပြီးမှလည်းပေါက်ကွက်မှုတွေဖြစ်အောင်ကြံစည်နိုင်ကြပြီးတော့အစီအစဉ်မျိုးကိုရရှိပန်းဆိုင်နိုင်ကြပါစေလို့ဆုတောင်းတောင်းတောင်းပို့ပါတယ်ခင်ဗျာလုံးဝတူအမှုတွေအများကြီးတွေရှိတဲ့အထိုင်အနေမှာပေါ့နော်ပိုဒီမီရဲ့ပြင်းရဲ့ရုံကိုစွာရွေးချယ်ပေါင်းဖြတ်ပြီးတော့ပေါ့နော်လက်ထက်အလုပ်ကံကြတဲ့ထိုးသားတွေရောဒီမှာတော့ကုန်ချင်တာအယောင်တင်တဲ့တွေရောမထောင်မိတ်တဲ့မချင်တာအားလုံးပေါ်လာတယ်အထူးအထူးပဲကျေးဇူးတင်ပါတယ်လို့ကျွန်တော်ဆောင်အနေနဲ့ထင်ပါပြီးပြောချင်ပါတယ်ခင်ဗျာနောက်ထပ်လည်းပဲဒီလိုမျိုးနှိုက်တမ်းမှုရုံကိုစိတ်ချမှုပြီးပါထားလို့အတူတူမျိုးဖြစ်ဖြစ်ဆက်လက်ပြီးတော့ပေါ့နော်ရှိနေမှာဖြစ်တဲ့ဆိုတဲ့အကြောင်းလေးကိုအားလုံးကိုပြောချင်ပါတယ်ခင်ဗျာအားလုံးကိုလည်းကျေးဇူးများတင်ပါတယ်ခင်ဗျာ